조자네 그네. 시시롱아 시간 다쿠나마 조자다칸 시드레괴 두하 시간 다쿠레마 나리 판사리 시예 나리야 또 몽자레 두하로 나리우 쳇데 발룰레 소로 나리야 야다 시라이다 강라이다 조다아트 아사 아메란 제송리야 보 두 판로야레 나리우레 녜이 샤이 사리 시예 ငါဘာတွေဖြစ်နေတာပါလဲကျိုးစားဟာအသက်ကြီးလာတော့အားနေလာတယ်အရှင်အားလို့လည်မဟုတ်တော့ဘူးပြန်လာရီလဲနှေးကွေးလာတာပေါ့ဟာငါတော်တော်လေးကိုပြင်းမှန်းပါလားသူငါဖမ်းဖို့ရှင်ငုံလိုက်တဲ့အချိန်မှာငါတွေလွတ်သွားတာများတယ်ဘာလို့လဲဆိုတော့သူ့လှောက်ရှာမှုကနှေးကွေးလာလို့လေငါအစ်တွေဟာနားလိုက်တာကွာ ไอ้หน้ามาตัวเนี่ยโจจะไม่เอาไก่ซ่าเลยมั้ยอ๋อสิทธิ์มันปูเนี่ยตัวง่ามาซ่าหน่อยนะโมเดลเลอร์เนี่ยงาตัวไล่ซ่าเนี่ยแต่ใบเมตัวเอาหลุดออกไม่หลุดไหนมาอูตัวง่าพั้นแล้วมันไม่เก็บมาเว้ยงาตัวเนี่ยอวยยอกเนี่ยพี่งาไม่เอาป่ะเมอ่าซ่าอ่ะดีดีกว่าโอ သူရှိရဲကိုပြုတ်ကြသွားပြီးငားကလေးကတော့သူ့တငယ်ချင်းတွေနဲ့ရေကူးပြီးထွက်သွားကြတယ်ဒီလိုလားငါတို့ဂျိုးကြရီကိုကြောက်စရာမလိုတော့ဘူးပေါ့သူ့အရန်အားနေလာတော့ဂျိုးကြဟာသူ့စားဖို့အတွက်အစာရီမရှာစားနိုင်တော့ဘူးပေါ့ကွယ်သူ့ပေးပက်ပက်လေမှာငားရီရှိလာကူးရင်တောင်သူ့မှာငားရီကိုမဖမ်းနိုင်တော့ဘူးပေါ့အိုးဒီစမ်းအိုးကြီးရေငါဘယ်လိုလုပ်စားရအောင်မလဲငါအရန်ကိုဗိုက်စာနေတာရက်ပေါင်း 200 တော့ရှိနေပြီတရက်မှာတော့သူတော်တော်လေးကိုစားလောင်နေခဲ့တယ်သူ့ဘာမှမစားတော့ရတာရက်တော်တော်ကြာသွားပြီသူအစာပြေဖို့အတွက်တော့အားသိစိတ်စရာမလိုတဲ့အစီအစဉ်ကိုသူအကြံတစ်ခုထုတ်လိုက်တယ်ဟုတ်ငါဖားလို့ရမလဲဆိုတာငါသိပြီသူ့ရဲ့အစီအစဉ်ကိုစားဖို့သူဟာရေကန်ရဲ့တစ်ဖက်ခြံကိုညနာမသားမရနဲ့ငါဖတ်မှုရှိရဲ့ချက်မရှိတဲ့ပုံဖန်ပြီးသွားလိုက်တယ်ငါရီဖားရီ กะแหนรินเทนน่ะกะตุบตู้โหมาพั้นหมูไม่จู้ซ่าหรอกปออ้าวตุวันแหนนี่บาล่ะตุไผ่ซ่านี่ลุเพิ่มเหมตุเต็มมาล่ะกะแหนจี้ตะกาวหาวันแหนนี่เดจู้จ่าโอสีตั้วปีฮัลโหลจู้จ่าโอจี้บาผิดนี่ลุเลยเปียกะเหมียบาลุวันแหนนี่ล่ะแลอะละสิดีเยกันตั้วตะเรนซูอีตะคู่งาจ้าล่ะลุตะเรนซูบาเหมียแล เฮ้งาเมนโหดีตะเถิงอ่ะไม่เปล่าป่ะยะบูโอ้เปล่าป่ะเยกันจ้องสอยินเนาะเราเนี่ยตี้โหลโหลดาบ่เราเนี่ยดีมาดูนี่จ๋าล่ะเลยถูกปีเลยเมนดีลองตี้จินเลยสอยินเนาะงาซูยิงนี่แต่อย่าเลยเปล่าป่ะเมดีเยกันมางาฤမျိုးต้งตัวတော့เมงาเยอสาอะยิงเม็ดฤမျိုးต้งกုံတော့เมกว่างาฤอ้าลุမျိုးต้งတော့เมเบลุเลย ဒီတချို့စီကကျွန်တော်ကြားခဲ့တာဗျသူတို့တွေကရေကန်းကိုချွတ်နေနဲ့ပိတ်ပြီးတော့အသီးအနှံတွေစိုက်ကြတော့မယ်တဲ့ဗျဟုတ်ဖေယားသခင်ဒါတော်တော်ဆိုးတာပဲငါတခြားသူတွေကိုတားပြလိုက်အောင်မယ်ဒါဆိုးတာပဲတော့ခါရကုန်တော့ပါပဲငါတို့ဘာစားလို့ရမှာလဲရေကန်ထဲမှာရှိတဲ့တတော်ဝါတွေဟာဂျိုးစာပြောတာကိုကြားပြီးတော့စိုးရိမ်ပူဆွေးကုန်ကြတယ်အိုးဖေယားရေ ငါတို့အခုဘာလို့ရမှာလဲမင်းကတော့မြေပြေပေါ်မှာစက်ပြီးရှင်းနိုင်နေငါတို့ငါတွေကရှင်းမှာမဟုတ်ဘူးအာကြောက်စိမ့်ကြောက်အကုန်တကွဲတပြားဖြစ်နေပြီသူလိုချင်တဲ့အနေထားကိုရောက်တော့ဂျိုးကြကြီးကမကြောက်ကြပါနဲ့မင်းတို့အသက်ရှင်နိုင်မယ်နီလန်တခုရှိတယ်နီလန်တခုဒါပေါ့မင်းတို့ရဲ့အခုနေရာနဲ့နည်းနည်းလေးဝေးတဲ့နေရာတခုမှာမင်းတို့အတွက်လုံခြုံတဲ့ရေကန်တကန်ငါတွေ့ထားတယ် เมนูดาเซเว่นซ้ําเลยสรุปရှင်เมนูโหเนเน่จี้สิโกเผ็ดเยกันสิโหงาเตยตั้วไปลุยะเด้กว่าเมนูเบ้เก้มโหตั่บบ่กว่าอ้อเด้งาโรกุญีบ่กว่างาโรกุญีบ่ตึบๆกุญีบ่กว่าเราเมกุญีดูเด้ตูรุริฮาอเปญไอซายโจจ๋าโหอกุญีริต้องนี่จ้าตะเด้โดยแม้อะแค่ๆตะชู่รอสิเด้บ่าเลยบ่าเลย งาอูลาบีสรอลั้นคีมาขณะน้าบ่หลูเด้อัตตักก็เลยจี้ลาบีเด้
ပြီးတော့မင်းတို့တခါတည်းငါနည်းနည်းပဲတည်လို့ရမှာဖြည်းဖြည်းချင်းပေါ့ကွာဟိုကျွန်တော်တဘောတူတယ်အဆင်ပြေရဲ့ကျွန်တော်တဘောတူတယ်တဘောတူတယ်ရေကန်ထဲကတတဝါတွေဟာအကုန်လုံးအဆင်သင့်ဖြစ်နေကြပြီပေါ့ပထမအချိန်မှာတော့ဂျိုးတာဟာငါးရီကိုနှုတ်သီးနဲ့ခြီသွားတယ်ဒါပေမဲ့သူတို့ကိုတခြားရေကန်ပို့ပေးရမယ်အစားအနီးနားတောင်ကုန်းနေစီခြီသွားပြီးစားပြစ်လိုက်တယ်အဲနောက်ဆုံးတော့စားချင်တာစားခွင့်ရသွားပြီခဏလေးအနားယူပြီးမှတော့သူဟာထပ်ပြီးစားလာပြန်တယ်ဒါကြောင့်သူနောက်ထပ်ကြမ်းစီပါလေရောဒီပုံစံအတိုင်းဂျိုးစာဟာငါးရီကိုဖမ်းစားဖို့အတွက်ဘာမှတော့ဂျိုးစာဆရာမလိုဘူးပေါ့ရက်အနှဲငယ်ကြာလာတော့သူဟာကြမ်းမာပြီးလမ်းဆက်လာတယ်ခဏန်းကြီးကလည်းသူ့ကိုကဲတင်စေချင်နေတယ်အော်ဝလာတချာရေကောင်ခေါ်သားပေးပါလားအစာအစာအစ်စ်တွေကိုစားကြည့်ဖို့အတွက်အချိန်ကောင်းမယ်ဟေးဟုတ်ပြီလေနောက်တစ်ခါကျရင်ငါမင်းကိုခေါ်သွားမယ်နောက်တစ်ခါကျတော့လမ်းတစ်ဝက်အရောက်မှာရေကောင်ကိုရောက်ဖို့ဒီကနေဘလောက်ဝေးသေးလဲဂျိုးကျကတော့ဒီကနန်းဟာတည်ငြိမ်ပြီးရိုသားတဲ့ကောင်သူ့ရဲ့ရှုံးမာတဲ့အကြံစီတွေကိုမရှိမိတဲ့ကောင်လို့ထင်နေတာပေါ့မင်းအယူပဲငါ့ကိုမင်းရဲ့အစီအကံမှတ်နေတာလားဟင်ဒီနားမှာဘာတခြားရေကံမှမရှိဘူးငါမင်းတို့ကိုစားလို့ရအောင်လို့အတမင်အစီအစဉ်ချခဲ့တာကွာမင်းလည်းမင်းဘဝကိုအဆုံးခံဖို့သာပြင်နာပြီတော့ကွာဟုတ်ပြီလားကနန်းဟာဂျိုးကြရဲ့ရုံမှမှုကိုသိလိုက်ရတယ်ဟာငါကဒီလိုတင်မဲ့ကောင်မဟုတ်ဘူးအကိုကောင်ဆိုင်နဲ့ဂျိုးကြရဲ့ကနန်းဟာတတိလလမခံမင်းနဲ့သူ့ရဲ့ချိန်မှနဲ့ဂျိုးကြရဲ့လေပင်ပပတ်လေကိုညှက်ပြစ်လိုက်တယ်အာနားလိုက်တာအခုတခါတော့နည်းနည်းပူနာမယ်ကနန်းဟာဂျိုးစာရဲ့ဒေဝင်းကိုချိုးပြစ်လိုက်တယ်ဒီလိုနဲ့ဂျိုးစာကြီးတေးဆုံးသွားတယ်ကနန်းဟာသူနီးသူဟန်နဲ့ရေကန်စီအရောက်ပြန်ပြီးအပြည့်ပြတ်တွေအကုန်လုံးကိုရေကန်ထဲမှာကြံခဲ့တဲ့သူတွေကိုပြောပြလိုက်တော့ကြံခဲ့တဲ့သူတွေအကုန်လုံးကကနန်းကိုကျေးဇူးတင်ကြတာပေါ့အိုးကနန်းမင်းကညံရှိလိုက်တာမဟုတ်ဘူးဂျိုးစာကသူ့လိုပါကြောင့်တေးသွားတာကွာငါညံရှိလို့တော့မဟုတ်ပါဘူးကွာဒါကြောင့်မှတ်ထားကြနော်လွန်ကဲတဲ့လောဘကြီးခြင်းဟာဒုက္ခကိုဖြစ်စေတတ်တယ်ကွ